မောင်နေမှာနေ့စဉ်မနေ့ဒေသနာစီစဉ်ကနေအားလုံးကိုကြိုဆိုလိုက်ပါတယ်ဒီကနေ့အားလုံးနဲ့ဝင်ကအလင်းပေးခြင်းနဲ့နှုတ်ဘက်တော်ခေါင်းစဉ်လေးကတော့ယုံကြည်ခြင်းအတု၈မျိုးနံပါတ်3မျိုးဖြစ်ပါတယ်ကျွန်တော်ယုံကြည်ခြင်းအတုနဲ့ပတ်သက်ပြီးတော့မှနေ့တိုင်းနေ့တိုင်းတရက်ကို3မျိုး3မျိုးဝင်ကလာတာဒီကနေ့3ရက်မြောက်နေ့ဖြစ်ပါတယ်ဆိုတော့ယုံကြည်ခြင်းအတု၈မျိုးတွေကတတိယ3မျိုးကပါလဲဆိုတော့အများရှိမဝန်ခံရတဲ့ယုံကြည်ခြင်းဖြစ်ပါတယ်အခြေပြုခြင်းတကြံအရင်ဖတ်ရအောင်နော်ရှမတေခရင်ခန်းကြီး30အငယ်30နှစ်ကနေ33အချင်းတူဒီလူတို့ရှိမှငါ့ကိုဝန်ခံအံ့ကောင်းကင်ဘုံ၌ရှိတော်ငါ၏ခမည်းတော်ရှိမှထိုသူကိုငါဝန်ခံမည်အချင်းတူဒီလူတို့ရှိမှငါ့ကိုညင်းပယ်အံ့ကောင်းကင်ဘုံ၌ရှိတော်ငါ၏ခမည်းတော်ရှိမှထိုသူကိုငါညင်းပယ်မည်သခင်ယေရှုခရစ်တော်ပြောခဲ့တဲ့စကားဖြစ်ပါတယ်နော်အကျွင်းမဲ့ခံယူအပ်တဲ့စကားဖြစ်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကိုးကွယ်နေတဲ့ဖခင်သခင်ကိုယ်တိုင်ကတတိပေးထားတဲ့စကားဖြစ်ပါတယ်ဘယ်လိုတတိပေးထားလဲဆိုတော့ငါ့ကိုယုံကြည်ပါတယ်ဆိုပြီးတော့မှလူသူရှိမှငါ့ကိုယုံကြည်ကြောင်းမဝန်ခံရဘူးဆိုရင်တဲ့ဒါစစ်မှန်တဲ့ယုံကြည်ခြင်းမဟုတ်ဘူးတဲ့ငါကယ်တင်ခြင်းပေးမှာမဟုတ်ဘူးအချင်းတူဒီလူတို့ရှိမှငါ့ကိုဝန်ခံအံ့ဒီမှာပြောတဲ့ငါ့ကိုဆိုတာယေရှုခရစ်တော်ပြောတာအချင်းတူဒီဆိုတာယေရှုခရစ်တော်ကိုယုံကြည်ပါတယ်ယုံကြည်ပါတယ်လို့ပြောနေတဲ့ယုံကြည်သူတွေကိုအဓိကရည်ညွှန်းတာငါ့ကိုယုံကြည်ပါတယ်ဆိုပြီးမှအများရှိမှတဲ့ယေရှုခရစ်တော်ကိုဝန်ခံဖို့တတိမရှိဘူးဆိုရင်တဲ့ဒါမျိုးယုံကြည်ခြင်းကယုံကြည်ခြင်းအတုပဲတဲ့ကျွန်တော်တို့ခရစ်ယာန်ယုံကြည်သူတွေကြားထဲမှာအဲ့ဒီလိုမျိုးလူတွေကိုကြောက်လို့သူများဖိအားပေးတာကိုလှမ်းလို့အာတခုခုဖိအားရှိလို့ယေရှုခရစ်တော်ကိုမဝန်ခံရတဲ့အခြေအနေတွေရှိကြလားမသိဘူးနော်ယုံကြည်သူခရိယန်တက်တာမှာအားနေပြီးတခါတလေရှိကောင်းရှိနိုင်ပါတယ်ဒါပေမဲ့ဆက်တိုက်ဆက်တိုက်ဆိုသလိုယေရှုခရစ်တော်ကိုမဝန်ခံရဲပဲဖြစ်နေတယ်ဆိုရင်အဲ့ဒီယုံကြည်ခြင်းကတင့်ကိုကယ်တင်ခြင်းမပေးနိုင်ဘူး။ဘာကြောင့်လဲဆိုတော့အဲ့ဒီယုံကြည်ခြင်းကယုံကြည်ခြင်းအတုမို့လို့ဖြစ်တယ်။တမာကျဲစာထဲမှာသခင်ယေရှုခရစ်တော်ကိုယုံကြည်ပြီးမှမဝန်ခံရဲတဲ့တာရကတွေအများကြီးရှိတယ်။ကျွန်တော်နှစ်ခုလောက်ချပြမယ်။ပထမတစ်ခုကရှင်ယောဟန်ခရိယန်ခန်းကြီး7အငယ်40နှစ်ကနေ43မှာကျွန်တော်ဖတ်မယ်နော်။အရာရှိအများတို့သည်ကိုတော်ကိုယုံကြည်ကြ၏တရားစရက်မှဖာရိရှဲတို့သည်နင်ထုတ်မိကိုစိုးရိမ်တော့ကြောင့်ထင်ရှားစွာမဝန်ခံကြတဲ့အကြောင်းမူကားဖျားသခင်ပေးတော်မူသောဘုံအတေထက်လူတို့ပေးတော်ဘုံအတေကိုပာ၍နှစ်တက်ကြ၏သခင်ယေရှုခေတ်ကာလမှာလည်းသခင်ယေရှုခရစ်တော်ကိုယုံကြည်ခြင်းနဲ့သူတွေရှိတယ်ဒါပေမဲ့ယေရှုခရစ်တော်ကိုယုံကြည်တဲ့အဲ့ဒီယုံကြည်ခြင်းကလူတွေကိုကြောက်လွန်းလို့ဘာဖြစ်လဲမဝန်ခံရဲကြဘူးတဲ့เนาะကျင်းစာထဲမှာအဲ့လိုပြောတာအရာရှိတချို့ကလေဖာရိရှဲတွေကသူတို့ကိုမောင်းထုတ်มาဆိုလို့သူတို့နေရာပျောက်มาဆိုလို့ယေရှုကိုမယုံကြည်ရဲဘူးဆိုလို့ကျွန်တော်ကယေရှုကိုတော့ယုံကြည်ခြင်းနဲ့ကယ်တင်ခြင်းတော့ရခြင်းနဲ့ဒါပေမဲ့ပေးဆက်မှုမလုပ်ခြင်းကြဘူးယေရှုခရစ်တော်ကိုယုံကြည်မယ်ကယ်တင်ခြင်းရမယ်ဆိုရင်လူချင်းကြတယ်ဒါပေမဲ့ယေရှုခရစ်တော်ကြောင့်ညင်းဆဲချင်းခံရမယ်ပေးဆက်ရမယ်เนาะအတော့မို့နောက်ဆုံးကုန်ကုန်ပြောမယ်အလုတ်ပြုတ်မယ်ယာထူးပြုတ်မယ်ဆိုရင်မဝန်ခံရတော့ဘယ်သူယေရှုခရစ်တော်ကိုယုံကြည်တဲ့သူလဲပြောစမ်းအလုတ်ထုတ်မယ်ဆိုရင်မဝန်ခံရတာတနည်းအားဖြင့်ယေရှုခရစ်တော်ကိုယုံကြည်တဲ့ဒီယုံကြည်ခြင်းနဲ့ကိုယ့်ရဲ့ခေတ္တရရမယ်ယာထူးတွေငွေကြေးတွေနဲ့မလဲလှယ်နိုင်ဘူးခေတ္တရရမယ်ယာထူးတွေငွေကြေးတွေနာမည်တွေကိုပဲကျွန်တော်တို့ကရွေးချယ်တာယေရှုခရစ်တော်ကိုမယုံချင်တာမဟုတ်ယုံချင်တယ်ဒါပေမဲ့ဒီထက်ကိုဦးစားမပေးချင်တာခေတ္တကျမ်းမာခြင်းချမ်းသာခြင်းခေတ္တဟိုပါလေငွေကြီးခေတ္တယာထူအဲ့ဒါကိုတာ၍မှတ်မောတဲ့အတွက်ကြောင့်မလဲလည်နိုင်တဲ့အတွက်ကြောင့်တစ်ခုခုဆုံးရှုံးမှကြောက်လို့ကျွန်တော်တို့ကယေရှုခရစ်တော်ကိုမဝန်ခံရဲကြဘူးတစ်ချိန်လုံးကသခင်ယေရှုခေတ်ကာလကအရာရှိတချို့လည်းအဲ့လိုမျိုးဖြစ်ခဲ့တယ်တဲ့ဒါကြောင့်သခင်ယေရှုခရစ်တော်ကပြောတာအဲ့ဒီလိုမျိုးယုံကြည်ခြင်းကကယ်တင်ခြင်းတော့မရနိုင်ဘူးဘာလို့လဲဆိုတော့အများရှိမှမဝန်ခံရတာယေရှုခရစ်တော်တော့ယုံကြည်ပါတယ်ဒါပေမဲ့အများရှိမှတော့ငါယုံကြည်ပါတယ်လို့မဝန်ခံရဘူးဆိုရင်ဒါစစ်မှန်တဲ့ယုံကြည်ခြင်းမဟုတ်ဘူးတဲ့ဒါနံပါတ်1တာရကတမျိုးနော်ဒုတိယတာရကပြောပြမယ်အဲ့ဒါကတော့ရှင်ပေသူဖြစ်တယ်ရှမတေခရင်ခန်းကြီး26ရှေ့နောက်ကိုသေချာတော့ဖတ်ကြည့်တခင်ယေရှုခရစ်တော်အဖမ်းခံရတဲ့အခါမှာရှင်ပေသူကစက်မတုံမီ3ချိန်တိုင်တိုင်ယေရှုခရစ်တော်ရဲ့နောက်လိုက်ပါလို့မဝန်ခံခဲ့ဘူးတစ်ချိန်တော့မဟုတ်နော်နှစ်ချိန်လည်းမဟုတ်နော်သုံးချိန်တိုင်တိုင်သ
တရက်ထဲမှာ၃ချိန်တိုင်တိုင်ယေရှုခရစ်တော်ကိုညင်းပယ်ခဲ့တာမဿဲခန်းကြီး26အငယ်84မှာပေတရုကထိုသူကိုငါမသိဟုတဒိဋ္ဌံပြု၍ကြင်ဆို၏တဲ့ရှင်ပေတရုကတေမှာကြောက်လို့ဖန်းခံရမှာကြောက်လို့ဘလောက်ထိလှုပ်လဲဆိုယေရှုကိုကျွန်တော်မသိပါဘူးယေရှုကိုကျွန်တော်တူနောက်လိုက်မဟုတ်ပါဘူးယေရှုကိုယုံကြည်တဲ့သူမဟုတ်ပါဘူးဆိုမှကြင်ဆိုတာတဲ့နော်လူတွေရှိမှကြင်ဆိုတာဒါမဲ့ဒါကတော့ခိတ္တအာနေချင်းလို့ကျွန်တော်နားလည်ရတယ်။နောက်နောက်မှသူတကယ်ယုံကြည်သွားတယ်။တကယ်ယုံကြည်ပြီးတော့မှတေတိတိုင်အောင်မကြောက်မရွံ့ယေရှုခရစ်တော်ကိုဝန်ခံသွားတာနော်ရှင်ပေတရုက။ဆိုတော့ခရိယန်တက်တာမှလည်းအဲ့ဒီလိုမျိုးခိတ္တအာနေကောင်အာနေနိုင်တယ်။ဒါကိုလည်းဘုရားသခင်ကခွင့်လွှတ်နိုင်တယ်ဆိုပေမဲ့ဆက်တိုက်မဝန်ခံရဲပဲဖြစ်နေတယ်ဆိုရင်တော့ဒါဟာယုံကြည်ခြင်းအတုလို့ပြောလို့ရတယ်။ယုံတော့ယုံတယ်ဒါပေမဲ့အများရှိမှမချပြရဲဘူးယုံတော့ယုံတယ်ဒါပေမဲ့ယေရှုခရစ်တော်ရဲ့တပည့်ပါလို့မဝန်ခံရဲဘူးမချပြရဲဘူးယုံတော့ယုံတယ်ဒါပေမဲ့ငါဒီခရစ်ယာန်ယုံကြည်သူတယောက်ဖြစ်တယ်လို့အများရှိမှမပြောရဲဘူးကိုယ့်ရဲ့စီးပွားရေးပတ္တနာရှိမှမချပြရဲဘူးကိုယ့်ရဲ့ဆရာသမားရှိမှမချပြရဲဘူးကိုယ့်ရဲ့အထက်အရာရှိမှမချပြရဲဘူးစသဖြင့်ဖိအားရှိမှဆိုလို့အလုတ်ပြုတ်မှဆိုလို့တခုခုပျောက်မှဆိုလို့ဆုံးရှုံးမှုအန်ဒီယန်နဲ့ကြုံမှဆိုလို့เนาะတို့မို့ပေတရုလိုအသက်ခံရမှဆိုလို့ပေတရုလိုအဖမ်းခံရမှဆိုလို့မဝန်ခံရဲဘူးစသဖြင့် Okay တခါနခါအားနေချက်ရှိကောင်းရှိနိုင်တယ်ခရစ်ယာန်တွေဒါပေမဲ့ဆက်တိုက်မဝန်ခံရဲပဲဖြစ်နေတယ်ဆိုရင်တတိထားပါတမာကျင်းစာထဲမှာတိတိချာချာတတိပေးထားတယ်ကျွန်တော်တို့အချင်းတူဒီလူတို့ရှိမှငါ့ကိုဝန်ခံအမ်းတယ်ကောင်းကင်ခမီးတော်ရှိမှငါသူ့ကိုဝန်ခံမယ်တဲ့အကျဉ်တူဒီလူတို့ရှိမှငါ့ကိုမဝန်ခံရဲဘူးတဲ့ကောင်းကင်ဘုံမှာရောက်တဲ့ခါမှာငါသူ့ကိုလည်းမသိဘူးပြောမှာတဲ့ဒါဘသူပြောခဲ့လဲတခြားသူမဟုတ်နော်ကျွန်တော်ပြောနေရလဲမဟုတ်ဘူးဘသူပြောရလဲကျွန်တော်တို့ကိုးကွယ်နေတဲ့သခင်ယေရှုခရစ်တော်ကိုယ်တိုင်ပြောခဲ့တာဒါကြောင့်တတိထားပါယုံကြည်ခြင်းအတုဖြစ်နေလားဆိုတာကျွန်တော်တို့စမ်းစစ်ကြည့်ပါအခုနားထောင်တဲ့ယုံကြည်သူတွေကျွန်တော်မေးချင်တယ်ယေရှုခရစ်တော်ကိုမဝန်ခံရဲလောက်တဲ့အထိအဲ့လိုမျိုးဖြစ်ခဲ့တဲ့အတွေ့အကြုံရှိလားရှိတယ်ဆိုရင်အမြန်ဝင်ချတောင်းပန်ပါရှေးလျှောက်တက်တာမှာယေရှုခရစ်တော်ကိုငါဒီခရိယန်ဖြစ်ကြောင်းပြောရမယ့်အခြေအနေရောက်လာရင်ရဲရဲတောက်တောက်ပြောပါငါဒီယေရှုခရစ်တော်နောက်လိုက်တယောက်ဖြစ်တယ်လို့ဝန်ခံရမယ့်အခြေအနေကြုံလာရင်ရဲရဲတောက်တောက်ဝန်ခံပါအလုတ်ပြုတ်မှကြောက်လားနော်ဖိအားပေးခံရမှကြောက်လားအဖမ်းခံရမှကြောက်လားအသက်ခံရမှကြောက်လားငရဲကြရမှတာ၍ကြောက်ရမယ်နားလည်ပါစေနော်သင်ရှင်တော်ဝိညာဉ်တော်လေးပေးပါစေဏိကုံချုပ်ရအောင်ဒီကနေ့ပြောသွားတဲ့အခုပဲတော်ကောင်းစဉ်ကတခွန်းပဲယုံကြည်ခြင်းအတုသုံးမျိုးတမျိုးကပါလဲဆိုတော့အာဒီယေရှုခရစ်တော်ကိုယုံကြည်တဲ့သူပါလို့မဝန်ခံရဲဘူးငါဒီခရိယန်တယောက်ဖြစ်တယ်လို့မဝန်ခံရဲဘူးငါဒီကယ်တင်ခြင်းရထားတဲ့ယုံကြည်သူတယောက်ပါလို့မဝန်ခံရဲဘူးဒီလိုမျိုးဆိုရင်တင်မဝန်ခံရဲတဲ့အတွက်ကြောင့်တင်းရဲ့ယုံကြည်ခြင်းဟာစစ်မှန်တဲ့ယုံကြည်ခြင်းတော့မဟုတ်ဘူးတင်းရဲ့ယုံကြည်ခြင်းကိုစမ်းစစ်ပါကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုစမ်းစစ်ပါစစ်မှန်တဲ့ယုံကြည်ခြင်းဖြစ်ဖို့ရန်အတွက်လိုအပ်လာလို့ရှိရင်လေတည်ရင်တည်ပါစေယုံကြည်သူခရိယန်ဖြစ်တယ်ဆိုတာရဲရဲတောက်ဝန်ခံပါတည်ရင်တည်ပါစေငါဒီခရစ်တော်နောက်လိုက်တဲ့သူဖြစ်တယ်ဆိုတာရဲရဲတောက်ဝန်ခံပါဒါမှတားရင်စစ်မှန်တဲ့ယုံကြည်ခြင်းဖြစ်ပါတယ်ဆိုမှခွန်အားပေးနဲ့ဏိကုံချုပ်ပါတယ်နောက်ဆုံးကြံချက်တစ်ချက်ဖတ်ပြမယ်နော်ယောမခန်းကြီးတဲ့ငယ်16မှာငါဒီခရစ်တော်ရဲ့ဧဝံဂေလိတရားကြောင့်ရှက်ကြောက်ခြင်းမရှိအကြောင်းမူကားထိုတရားဒီရှေးဦးစွာယူဒလူနောက်၌ဟေလတလူယုံကြည်သမျှတော်သူအပေါင်းတို့ကိုကယ်တင်စေတော်ဖျားသခင်တကူတော်ဖြစ်၏တဲ့။သင်ယုံကြည်နေတဲ့ဖျားသခင်ကမိုးမြေဆက်ကြွားကိုဖန်ဆင်းတဲ့အနန္တတကူရှင်။ဖျားသခင်ဖျားတကာဖျားသခင်လေဟာလေလုယာ။သင်ကဘာလို့သူ့ကိုဝန်ခံရမှာကိုရှက်နေတာလဲ။သင်ကဘာလို့ဒီအရာကိုပြောဖို့ရှက်ကြောက်နေတာလဲ။ရှက်ကြောက်နေတယ်ဆိုရင်သင်တကယ်မယုံသေးလို့။တကယ်ယုံကြည်တဲ့သူကမရှက်မကြောက်ဝန်ခံရရတယ်။မရှက်မကြောက်ဝန်ခံရတဲ့သူများဖြစ်ပါစေ။ဒါမှသာလျှင်စစ်မှန်တဲ့ယုံကြည်ခြင်းဖြစ်မယ်။အတူတူကဆုတောင်းရအောင်။ယေရှုတော်ချီးမွမ်းတဲ့ကိုယ်တော်ဒီကနေ့မှလည်းနှုတ်ကပတ်တရားဒေသနာအားဖြင့်မရှက်မကြောက်ကိုယ်တော်ကိုဝန်ခံတတ်ဖို့ရန်အတွက်တွန်းတင်တယ်။ကျွန်တော်တို့ယေရှုခရစ်တော်ကိုအများရှိမှမဝန်ခံဘူးဆိုလို့ရှိရင်ယေရှုခရစ်တော်လည်းကျွန်တော်တို့ကောင်းကင်ဘုံမှာကျွန်တော်တို့မဝန်ခံဘူးဆိုတာတန်ရှင်တော်ဝိညာဉ်တော်တတိပေးတယ်။ယေရှုခရစ်တော်ကိုယ်တိုင်သူ့စကားအားဖြင့်ကျွန်တော်တို့ဖတ်ရတဲ့တတိပြုစင်ချင်ခွင့်ရတယ်ယေရှုတော်ချီးမွမ်းတဲ့အသက်တာထဲမှာတကယ်ပဲဝန်ခံရတဲ့သူရဲရဲတော့ဝန်ခံရတဲ့သူများဖြစ်ဖို့ရန်အတွက်ကိုတော်တန်ရှင်တော်ဝိညာဉ်တော်မာဆပါမိအကြောင်းယေရှုတော်ချီးမွမ်းနဲ့ဆုတောင်းတဲ့ခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါသည်ဖခင်အာမင်အရောက်ချင်းစီတိုင်းကိုဖျားရှင်ကောင်းချီးပေးပါစေတော့